ကျွန်တော်ရဲ့ချစ်မိတ်ဆွေချစ်ဖရန်များအားလုံးကျမ်းမာချမ်းသာလူရောဆန္ဒပြကြပါစေ။ခုနှစ်ရက်သားသမီးများအားလုံးအတွက်တလှစွာဟောစရာများကိုကျွန်တော်ဟောဆိုတင်ဆက်သွားပါမယ်။ဒေါက်တာရန်နိုင်ဘုံမင်းဖြစ်ပါတယ်။မြေကြီးနာမျိုးကနေတင်ဆက်နေတာပါ။ကျွန်တော်တင်ဆက်မယ်အသုံးပြုတဲ့နည်းစနစ်ကတော့ဆီယာမာကြီးဂျူလီယက်ရှာမန်ဘတ်ဆီယာမာကြီးလစ်ဂရင်းတို့ရဲ့နီနာနေဒီယာတွေနဲ့အတူကျွန်တော်ရဲ့45နှစ်အတွေ့အကြုံတွေကိုပေါင်းစပ်ဟောဆိုတင်ဆက်သွားမှာဖြစ်ပါတယ်။အသုံးပြုမဲ့ကတ်အမျိုးစားကတော့ Mythic Stereo Original Cast အမျိုးစားဖြစ်ပါတယ်နော်။အခုကျွန်တော်ပထမဆုံးစတင်ဟောဆိုပြရမှာကတော့တနင်္ဂနွေနေ့နံသာသမီများသို့မဟုတ်နာမည်အစမှာအုအေနဲ့စတဲ့မိတ်ဆွေများအားလုံးအတွက်ဖြစ်ပါတယ်နော်။အခုဒီဇူလိုင်လထဲမှာကျွန်တော်ရဲ့ချစ်မိတ်ဆွေတင်းငွေနေနေတဲ့တာသူများအားလုံးအနေနဲ့ပထမအဦးဆုံးစီဝါရေးတင်ဆက်သွားပါမယ်။ဒီဇူလိုင်လထဲမှာစီဝါရေးအနေနဲ့ပြောရမဆိုရင်ရာခိုင်နှုန်းအပြင်80ရာခိုင်နှုန်းတိုးတက်ဖို့ရှိပါတယ်။ရောင်းရိပ်ဝယ်တဲ့လုပ်ငန်းပိုင်းတွေတူနဲ့တူပေးယူချိတ်ဆက်ရတဲ့လုပ်ငန်းမျိုးတွေအထူးတလည်းအောင်မြင်လာပါလိမ့်မယ်။နိုင်ငံတကာချိတ်ဆက်တဲ့လုပ်ငန်းမျိုးတွေနိုင်ငံတကာနဲ့ဆက်သွယ်ပြီးကုတန်ရောင်းဝတ်တဲ့လုပ်ငန်းမျိုးတွေနေဆက်ကုန်တဲ့စီးပွားတွေမှာလည်းအထူးတလည်းထူတဲ့မှာတွေ့ရှိရမှာဖြစ်ပါတယ်။နောက်တစ်ခုကတော့တက်ဈေးကျဈေးသဘောတွေကိုချိန်ဆပြီးတော့လှောင်ထားတဲ့ကုန်တွေကိုစောင့်ရကြည့်မယ်ဆိုရင်တော့ထူးထူးခြားခြားစီးပွားရေးတွေတိုးတက်အောင်မြင်မှာဖြစ်ပါတယ်နော်။နောက်ငွေကြေးပိုင်းဖြစ်ပါတယ်။ငွေကြေးပိုင်းအနေထားမှာတော့ဒီမြကြေးလို့ခေါ်တဲ့ balance ကိုပြထားပါတယ်။ဒါကြောင့်မလို့ဒီဇူလိုင်လအတွင်းမှာကျွန်တော်ရဲ့ချစ်မိတ်ဆွေတင်းငွေတွေနေတဲ့သားသမီးများငွေကြေးတွေကိုအများကြီးရင်းနှီးမြှုပ်နှံတာမျိုးတွေစာရင်ပုံမှန်လေပတ်ပြီးတော့အကျိုးရှိရှိဆောင်ရွက်နိုင်တာပူပြီးကောင်းပါလေလို့မြင်ပါတယ်နော်အဲတစ်ချက်ကတော့ဒီချိန်ခွင်ရဲ့တဘာဝကအမှားမခံတဲ့သဘောရှိတဲ့အတွက်အကြောင်းမဲ့ငွေချီအာမခံဂတိစာချုပ်စုမဲတွေလည်းမလုပ်သင့်တဲ့အကြောင်းအကြံပြုပေးလိုက်ပါတယ်နောက်ကတော့အချစ်ရေးတက်တဲ့ဆက်တယ်ပါပဲဗျာ။ညနေမှာ Eros နဲ့လူသားလှထုတ်ကောင်းစက်ခီတို့ရဲ့စတင်တွေ့ဆုံခြင်းနဲ့ချစ်ချင်းမေတ္တာတရားကိုပေါ်ကျူတာပါတယ်။ဒါကြောင့်မလို့ကျွန်တော်ချစ်မိတ်ဆွေတွေတဲကဒီဂျူလန်လာထဲမှာဆိုရင်ကိုယ့်ရင်တွေကနှစ်နှစ်ကာကချစ်ကြိုက်တဲ့သူတွေနဲ့တွေ့ဆုံရခြင်းပျော်ရွှင်ကြည်နူးရခြင်းကိုမြင်ပါတယ်။အဲတခုတော့ရှိပါတယ်အချစ်ကြီးပြီးတော့အမျက်ကြီးတာမျိုးမဖြစ်ဘူးရဲ့။ဒီဦးနဲ့ဒူးတစ္ဆာရှိရှိချစ်တယ်မယ်ဆိုတော့အရန်ခေါင်းနေပါလေ။မြည်သူမဝင်ရောက်ဆွတ်ဖက်လို့မရဘဲနဲ့ကို့အချင်းချင်းနားလည်းမှုလွဲသွားလို့ကစိတ်ညစ်ရတာလေးဒီဂျုံတက်တဲ့အခြေကြီးဖြစ်တယ်လို့ကျွန်တော်ဟောဆိုပေးပါမယ်နော်။နောက်တစ်ခုအိမ်တော်ကြီး။အိမ်တော်ကြီးကတော့ဒါအရန်ကောင်းနေခင်ဗျာ။အိမ်တော်ရှင်မနဲ့အိမ်တော်ဦးစီတို့တူးနဲ့ဒူးအပေးယူမျှတနေတဲ့သဘော။တရားဝဲအခက်ခဲတရားကိုနားလည်းမှုနဲ့ဖြည့်ရှင်းပြီးတော့ပျော်ရွှင်ကြည်နူးရတဲ့သဘောအိမ်တွင်းမိသားစုငွေကြေးစီးပွားရေးတွေလည်းအောင်မြင်နိုင်တယ်။စုဆောင်းအဖက်တင်လာပြီလို့ရှိရင်စီးစရာရင်ဆက်ကားမျိုးတွေနေစရာတိုက်တာခြံမြေတွေပြည့်ပြည့်စုံစုံဖြစ်နိုင်တယ်လားတလားဆိုတော့မမားပါဘူးပေါ့ဗျာနော်။နောက်လူမှုရေးအဲလူမှုရေးမှာကြတော့ကိုကကောင်းတော့ကိုပေါ်ပြန်ကောင်းတယ်လို့နဲတယ်ဆိုတာလေးတော့သတိထားပြပါနော်။အဲချွေနိုင်မှရံမယ်ဆိုတဲ့သဘောချွေမှရံတဲ့အချွေရံသဘောကိုညွှန်ပါတယ်။နောက်တစ်ချက်ကတော့10ရောက်မှ10ရောက်တော့ကုပ္ပဘာကောင်းပြီ2ရောက်တော့ဂလန်ဆန်ဖြစ်တတ်တာဒီလိုမြင်ဆက်ပြီးစေချင်ပါတယ်နော်။နောက်ကျမ်းမာရေးအကျမ်းမာရေးကတော့အညံ့မရှိဘူးဗျ။အဲဒါပေမဲ့ဒီအသက်40နောက်ပိုင်းပုဂ္ဂိုလ်များဆိုလို့ရှိရင်တော့ရေချိုးမိုးချိုးလေးတွေအေးအေးခံတာလေးတွေမြင်ဆက်ဗျာနော်။ရေနဲ့လေနဲ့အထီမားသွားလို့ရှိရင်ဖျားရနာရနာစီချောင်းစုလေးတွေဖြစ်တတ်တယ်လို့အာယုံချောအားနေတာမျိုးလေးတွေလည်းသတိပြုပါလို့အကြံပေးချင်ပါတယ်။ဒါပညာရေးဒီနေရာမှာကျတော့ဒီအောင်မြင်ဖလားကိုခုနှစ်လုံးပြထားပါတယ်ဒီခုနှစ်ကနားရဲ့တဘာဝရကတော့တစ်ခါတည်းမှာမပြတ်မသားဖြစ်တာတူတူဝေဝေရှိတတ်တဲ့သဘောလေးတွေရှိတတ်ပါတယ်နော်အောင်မြင်မှုတွေကြားလိုက်အနေပြီးတော့အနေငယ်စိတ်အနှောက်ယှက်ပြရတာစိတ်လေရတာလေးတွေရှိပါတယ်ဒါကြောင့်မလို့နိုင်ငံခြားပညာတော်သင်ဖြစ်မဲ့ပုဂ္ဂိုလ်တွေအလုပ်ဝင်ခွင့်ဖြစ်မဲ့ပုဂ္ဂိုလ်တွေအင်တာဗျူးဖြစ်မဲ့ပုဂ္ဂိုလ်တွေအတွက်ထပ်တဲ့ဌာနအောင်မြင်မှာသိကြပါတယ်အတန်းကြောင်းစာတွေတင်ကြနေတဲ့ညီငယ်ညီမငယ်တွေတူမငယ်တွေတူငယ်တွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ပညာရေးမှာအာယုံကိုစူးစိုက်နှိမ့်ညွတ်ပြီးတော့လေ့လာဖို့
လိုတဲ့အကြောင်းလေးအကြံပြုတင်ပြပေးလိုက်ပါတယ်ဒါဖြစ်ရင်ဒီဇူလိုင်လတလာလုံးမှာကျွန်တော်ချင်းမိတ်ဆွေတင်းနှင်းမတွေနေနံတာသမီများအားလုံးအတွက်ကတော့ဒီဖလားတွေပဲကြနေတာဖြစ်တဲ့အတွက်ဖလားရဲ့ဓာတ်ဘာဝရေဓာတ်ကိုစုမှုတာဖြစ်ပါလေဒါကြောင့်မလို့ဒီလတလာလုံးမှာရေဒီဒါနပြုတင်ပါလေအမြင့်ဆုံးဖရာတော်တော်ကြီးကနေစပြီးတော့ကိုတက်နိုင်တက်နိုင်သလောက်အများအတွက်ရေတံမှုတွေလှူတာဖရာတော်တော်ကြီးလှူတာဖရာမှာပန်းအိုးတွေရေလဲရေဖြစ်လှူတာမျိုးတွေလှုပ်ပေးနိုင်ပါတယ်နော်အဲဘာသာအကြချင်းမိတ်ဆွေများအနေနဲ့တော့ဘာမှမခက်ပါဘူးညာရေတံမှုကလိုက်လေးတွေဝဲတာထားပြီးလို့ရှိရင်အသက်ကြီးသည်ဖြစ်စေငယ်သည်ဖြစ်စေတန့်စွမ်းသွေးရည်လေးတွေကိုထူထမ်းပေးကလိုက်မယ်ဆိုလို့ရှိရင်တော့ဒီဇူလိုင်လတက်လာလို့အတွက်အတိုင်းနဲ့အလုံးတကုံတဲ့ကုတ်ကားဖြစ်သွားပါလိမ့်မယ်ဗျာနော်အဲဒုတိယကျွန်တော်ဆက်လက်ဟောဆိုပြရမှာတော့တနင်္လာနေ့နံသာသမီများအတို့မှုနာမည်မှာကာကြီးကာကွေကာငယ်ကာကြီးငှစတဲ့ပုဂ္ဂိုလ်များအတွက်ဖြစ်ပါတယ်နော်ပထမဆုံးကျွန်တော်ကြည့်ပြမှာကတော့စီဝါရေးဖြစ်ပါတယ်ဒီစီဝါရေးမှာကြလိုက်တဲ့ကကလေးကတော့ဒါဒင်္ဂါလူလင်လို့ခေါ်တဲ့ trip to lamasa ကကလေးဖြစ်ပါတယ်ဒီကကလေးကစီဝါရေးမှာတတ်တဲ့နာအောင်မြင်ပြီးငွေကြေးတွေပိုက်ပိုက်ထင်နေရရှိနိုင်တဲ့ကတ္တမျိုးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ထဲလူဆရာတော်တော်များများကလက်ဝင်ငွေအဆောင်ကတ်တွေအဖြစ်ပေးကမ်းနေဆိုလို့ရှိရင်ဒီကတ်ကလေးကိုကြားပြပါလေနော်ဒါကြောင့်မလို့စီဝါရေးမှာကုသရောင်းဝယ်မှုတွေငွေကြေးအဖြစ်ယူလုပ်ငန်းမျိုးတွေနောက်တစ်ခုစိုက်ပျိုးငွေမြူရေးစိုက်ပျိုးငွေမြူရေးနဲ့ဆက်ဆက်တဲ့လုပ်ငန်းတွေဒါတွေအကျိုးပေးပါတယ်ရင်ဆက်နဲ့ပတ်သက်တဲ့လုပ်ငန်းတွေလည်းအကျိုးပေးနေတာပေါ့ဗျာအထူးသဖြင့်စီလုပ်ငန်းတွေပေါ့နော်စသုံးစီလောင်စာစီလုပ်ငန်းတွေလည်းအကျိုးပေးနေတယ်ပေါ့နော်နောက်တစ်ချက်ကတော့ဒီအဝေးဒေသတွေကိုဒီကနေပစ္စည်းတွေပို့ခြင်းအဝေးဒေသကနေပြန်လဲတည်ယူပြီးတော့မှရောင်းချခြင်းလို့ခေါ်တဲ့ကျွန်တော်တို့ကုန်စီစီးဆင်းမှုလုပ်ငန်းမျိုးတွေ export import လုပ်ငန်းမျိုးတွေလည်းအကျိုးပေးပါတယ်အဲတခုသတိထားမှာကတော့စီးပွားရေးမှာငါဆွမ်းတာပဲဆိုပြီးတယောက်ကောင်းနဲ့ခေါင်းမှပြီးတော့မလုပ်စီချင်ပါဘူးအဲ့တော့ဒီကောင်နဲ့ခေါင်းမှပြီးလုံးမယ်အစားစုဖွဲ့ပေါင်းစပ်လုံးမယ်ဆိုတော့စီးပွားရေးမှာ group တစ်ခု MRR တစ်ခုဒီတိုးတက်အောင်မြင်နိုင်ပါလေနော်နောက်ငွေကြေးကတော့တမတက်တိုက်ဆန်တယ်ပဲဒင်ကားပြား၄ပြားကိုစားပြည်တယ်လက်မှုပညာရှင်ကြီး Deadless ကိုကိုစားပြည်တော့ကပ်ဖြစ်လာပါတယ်ဒါကြောင့်မလို့ငွေကြေးဘက်မှာဆိုလို့ရှိရင်ကိုတက်ကျွမ်းထားတဲ့အတတ်ပညာတွေအသိပညာတွေကိုအသုံးပြုပြီးတော့လောက်ကနေတူများအတွက်လက်ဖြားမှာငွေတီးနေတဲ့အခြေဖြစ်ပါတယ်တခုပဲရှိပါတယ်ကိုရရှိရတဲ့ငွေကြီးတွေကိုတော့မှရင်ဝယ်မှာပိုက်ထားနေတဲ့ကတ်နှစ်ခုဇက်တဲ့ကြတဲ့အတွက်ငွေကြီးတွေကိုခန္ဓာကိုယ်ထဲမှာဟလာကိုတယောက်တည်းသိမ့်စီးပြီးတော့ချစ်လက်ထားမှဆိုရင်တော့တိုးပွားရင်းနှီးမှုအားနေတော့ပါမယ်အဲ့လိုငွေတွေကိုအာရင်နေမဲ့အစားလက်ပတ်အောင်လက်ပတ်အောင်ကြိုးစားမှဆိုတော့ငွေကြီးနဲ့ပတ်သက်လို့ရှိရင်တော့ဒီဇူလိုင်လတက်လာတော့မှထပ်တဲ့ဌာနအောင်မြင်မယ်လို့ကျွန်တော်အကြံပြုလိုက်ပါတယ်နော်အချစ်ကြီးချီကတော့တော်တော်မှုအစဉ်ပြေတဲ့ကတ်တခုဖြစ်ပါလေဗျာနော်ရည်ရွယ်ထားတဲ့ပုံကောင်ရှိမယ်ဆိုရင်တော့ဝါမွန်ကြီးကာလာလေးပေါ့ဗျာနော်အိမ်တော်တွေဘွားကိုကူပြောင်းနိုင်ပါလေပျော်ရွှင်ချမ်းမြေ့တဲ့မိသားစုတွေကူပြောင်းနိုင်တဲ့အခြေအနေလေးဖြစ်ပါလေနော်ဒီမှာအခြေအနေမှသည်အိမ်တော်ရေးတို့ကူပြောင်းပါမယ်အိမ်တော်ရေးကနေစီးပွားရေးတိုးတက်အောင်မြင်ပြီးတော့ပျော်ရွှင်ချမ်းမြေ့တဲ့မိသားစုတို့ကိုပိုင်ဆိုင်ရမယ်နမိတ်ပြတာပါလေနော်အိမ်တော်ရေးအိမ်တော်ရေးမှာတော့အိမ်တော်ဦးစီးအိမ်ရှင်အိမ်တော်ဦးစီးရဲ့လုပ်ကင်ဆောင်ရွက်မှုတွေကနေအိမ်တွင်းမိသားစုစီးပွားငွေကြေးတွေတိုးတက်လာပါလိမ့်မယ်။အဲအိမ်တွင်းမှုလုပ်ငန်းတွေပဲဖြစ်ဖြစ်အိမ်တွင်းစီးပွားတွေဖြစ်ဖြစ်တိုးတက်မယ်ဆိုတော့လေအိမ်တော်ရေးမှာအေဂျင့်ပြုစင်စရာကောင်းတော့ပေါ့ဗျာနော်။လူမှုရေးအနေထားမှာကျတော့ပျော်ရွှင်ချစ်ခင်ကြည်နူးပေါင်းတဲ့ဆက်ဆံမှုကိုယာရင်တော့အပြည့်ပေးထားပါတယ်။ဒါကြောင့်မလို့တရားမှာတယောက်စာနဲ့ဥစားထဖောက်တာလို့ရင်တော့လူငွေမှာတော်တော်လေးကိုပျော်ရွှင်စရာကောင်းမွန်ပြီးတော့အေဂျင့်ပျော်ရွှင်ရပါမယ်မိသားစုတွေအချင်းချင်းဆွေမျိုးသားချင်းအချင်းချင်းမိတ်ဆွေတငယ်ချင်းတွေအချင်းချင်းပေါင်းစပ်ပြီးတော့တော့မှအလူဒါလာတွေပြုနိုင်တဲ့အထိတိုးတက်နိုင်တယ်လို့နမိတ်ပြတာပါလေနော်ကျမ်းမာကြီးကျမ်းမာကြီးကတော့အညံ့မရှိဘူးကဒီအထိုင်များတဲ့ပုဂ္ဂိုလ်များတော့ဆိုတော့အညောင်းမိသားတို့အကြောတက်တာတို့အာယုံကျော်အစ်မလေးတွေထိခဲ့တာမျိုးတွေဖြစ်တတ်ပါလေပါနော်အဲ့တော့ဒီအကျိုးတင်းစီနိုင်တဲ့ကျွန်တော်တို့ပထဝီဇာလို့ခေါ်တော့ပဲဟာလားခွန်ရှင်ပေါင်းမျိုးကြီးအစီအစိမ့်နေအဲ့အလားလေးတော့နည်းနည်းရှောင်ပေါ့ဗျာနော်အဲကျမရတော့အထူးအညံ့မရှိပါဘူးပညာရေးနဲ့ပတ်သက်လို့ရှိရင်တော့ဒါဆရာကောင်းသမားကောင်းတွေတွေ့ကြုံရတဲ့ချင်းဆရာကောင်းသမားကောင်းတွေရဲ့လမ်းညွန်ချက်နဲ့အညီကိုယ့်ရဲ့အကြောင်းပညာရေး
ဘဝရဲ့တမူကြောင့်ပြည်နိုင်ရေးဒီမှာထက်တဲ့ဌာနအောင်မြင်သွားမယ့်ပုဂ္ဂိုလ်တွေဖြစ်ပါတယ်။ကျောင်းပြည်နိုင်ရေးမှာဆိုလို့ရှိရင်မူလဘွဲကနေဟာမဟာဘွဲတွေမဟာဘွဲကနေဒေါက်ထရိတ်လို့ခေါ်တဲ့ပညာတတ်လားဟို PhD ဘွဲမျိုးတွေတိုးတက်ဖြစ်ထွန်းသွားနိုင်တဲ့သဘောရှိပါတယ်။အဲတကယ်လို့နိုင်ငံအခြားပညာတော်တွေမှာစူးစမ်းတဲ့ပုဂ္ဂိုလ်များရှိမှဆိုတော့ထက်တဲ့ဌာနကိုအောင်မြင်သွားမယ်လို့ခုကျွန်တော်ပေါ်ဆိုပေးလိုက်ပါတယ်။ကဲကျွန်တော်ချစ်မိတ်ဆွေတနေ့လာတာတူပြခင်ဗျာဒီဇူလိုင်လတလာလို့မှာတော့ဒီပထဝီကိုစိုးမိုးတဲ့ကတ်တွေအားများနေတာဖြစ်တော့ပထဝီဓာတ်ကိုကျွန်တော်တို့အပြုတ်ပြီးကုသိုလ်ကောင်းမှုပြုပေးရပါမယ်ပထဝီဓာတ်ဆိုလည်းသိခဲရခက်စစ်မစဉ်းစားပါနဲ့ဗျာကဲနီးစက်ရဘာသာတရားနဲ့ပတ်သက်တဲ့ပုံကြောင်ခရစီဒီအဲဘာသာရေးအဆောက်အုံအဲ့လိုနေရာတွေကိုတွားဒီဘက်စီလေးတစ်ချောင်းယူသွားတွားပြီးတော့အမှရှိတဲ့ကျွေပြားကြောက်ပြားကြမ်းမြင့်လေးတွေကိုဒီဘက်စီလေးလဲယူမှာပဲเนาะဒါအားတဲ့အချိန်မှာတွားလို့ပါเนาะကဲတခြားဘာသာကြားများအနေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့သက်ဆိုင်ရာဘာသာရက်တရားနဲ့ဆက်နွယ်နေတဲ့အဆောက်အုံလေးဘာသာရေးနေရာဒီမှာတွားရောက်ပြီးတော့တန်ရှင်ရေးကုသိုလ်ဒါနပြုတာနဲ့ကိုယ်ပဲကုသိုလ်လည်းဖြစ်မယ်ရေရာလည်းဖြစ်မယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်အကြံပြုတင်ဆက်ပေးလိုက်ပါတယ်နော်အခုကျွန်တော်ဆက်လက်တင်ဆက်ပြီးသွားမှာကတော့အင်္ဂါနေ့နံသာသမီများဒုမုနာမည်မှာစလုံးစလေးဇာခွဲဇာမစညညကြီးညလေးပေါ့နော်အဲနဲ့စရတဲ့ကျွန်တော်ချစ်မိတ်ဆွေများအတွက်ကျွန်တော်ဆက်လက်တင်ဆက်ပြီးသွားမှာဖြစ်ပါတယ်ပထမအဦးဆုံးစီဝါရေးကိုကြည့်ကြအောင်စီဝါရေးမှာကျတော့တူကောင်တယောက်ကောင်လှုပ်ဆောင်လာတဲ့စာလို့ရှိရင်အုပ်စုဖွဲ့ပြီးလုတ်ကင်လို့အောင်မြင်တဲ့ကတ်လေးတစ်ခုကြလာပါတယ်ဒါကြောင့်မလို့အုပ်စုဖွဲ့ပြီးလုတ်ကင်တဲ့အစုအဖွဲ့လုပ်ငန်းမျိုးတွေကုမ္ပဏီ group လုပ်ငန်းမျိုးတွေဒါမှမဟုတ်ရင်အစိုးရအစုအဖွဲ့တွေ NGO အစုအဖွဲ့တွေနဲ့ပေါင်းစပ်လုတ်ကင်လို့စီဝါရေးတိုးတက်အောင်မြင်တဲ့ကတ်တစ်ခုပြလာပါတယ်ဒါကြောင့်မလို့ကုသရောင်းမှုလုပ်ငန်းတွေမားကတ်တင်းကိုခေါ်တဲ့ကွန်ပျူတာဖြတ်တဲ့လုပ်ငန်းမျိုးတွေယနေ့ရောက်ဝေးချိတ်ဆက်ပြီးတော့ကုသရောင်းဝယ်ရတာမျိုးတွေပြည်ရင်းပြည်ပနေဆက်စီးပွားမျိုးတွေအထူးအကျိုးပေးနေပါတယ်နော်အဲအထူးသဖြင့်မိသားစုလိုက်တည်ထောင်တဲ့ကုမ္ပဏီလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးပေးမဲ့ကာလလိုလည်းပြောရင်မမလောက်ပါဘူးနော်ဒုတိယငွေကြေးငွေကြေးပဲရတယ်ပဲဒီမှာတင်ငါပြ၁၀ပြကြတဲ့ကပ်ဖြစ်တဲ့အတွက်ဒီဂျူလန်နဲ့တက်လာလို့နေမှာစူးစမ်းရင်စူးစမ်းသလောက်ထပ်တဲ့တဏ္ဍာငွေကြီးတွေဝင်လာပါလိမ့်မယ်ဝင်လာတဲ့ငွေကြီးတွေကိုဆက်လက်ရင်းနှီးမြှုပ်နှံမယ်ဆိုခဲ့ရင်တော့စတဲ့တဘူတူပြီးကြီးပွားမှာဖြစ်ပါလေဗျာအဲအလူဒါနာပြုတာကလွဲလို့စေတနာရှိရင်ပေးတဲ့ကလွဲလို့ငွေကြီးလေးတွေကိုအလေအလွတ်မဖြစ်အောင်ထိမ့်သိမ့်တဲ့အကြောင်းလေးအကြံပြုပေးလိုက်ပါမယ်နော်ချစ်ရေးအချစ်ရေးမှာကျတော့ဒီလိုဗျာကိုကချစ်လို့အလိုလိုက်တာချစ်လို့လိုက်လို့ရတာအဲ့ဒါကိုမှကိုနိုင်လို့ရတဲ့ထင်ပြီးတော့စွတ်စွပြီးနိုင်တယ်လို့တွေမပြုတ်သင့်ဘူးလို့အကြံပြုပါတယ်နော်ချစ်လို့အလိုလိုက်တဲ့အပေါ်မှာကိုကနိုင်လို့ရတယ်ဆိုပြီးစွတ်ပြီးနိုင်မယ်ဆိုတော့အဆုံးရောက်သွားမှာဖြစ်တဲ့အတွက်အချစ်ကပြောမြင်အမုန်းလေးတွေဖြစ်တတ်ပါတယ်လေဗျာနော်အဲအဲ့ဒီမှာကျွန်တော်ချစ်မဆွေ LGBT များအတွက်ကတော့နည်းနည်းသတိထားရမှာဗျာဟုတ်လားနှစ်ယောက်ကြားထဲမှာဝင်ပြီးတော့ငွေထိုးဝင်ထိုးတာလို့စနိုက်ကျော်ဝင်ကျော်တာလို့ပြည့်ကျော်ဝင်ကျော်တာလို့သတိထားနော်အဲ့အရမ်းလို့ဖြစ်လာမှာဆိုလို့ရှိရင်ဥသာနားလည်မှုတွေနဲ့ရင်ဆိုင်လိုက်မှပဲလွတ်ပါလိမ့်မယ်တို့မဟုတ်လို့ရှိရင်တော့ဂျားလူများအကြံဥသွားတတ်ပါတယ်လို့အကြံပေးလိုက်ပါတယ်နော်အိမ်တော်ကြီးအဲအိမ်တော်ကြီးရတော့ကဲကျွန်တော်ရဲ့ချင်းမိတ်ဆွေတွေကအိမ်တော်ရှင်ကိုကိုမမများလားအိမ်တော်ရှင်များကိုရမချင်းမများနဲ့တော့လို့ပြောအောင်လို့ပဲသွားချင်းမများနဲ့တော့မှတွေ့လွတ်လိုက်ပါလေဗျာတရားဥတွေစောင့်နေနတ်သမီးကြီးအသီးနီးဖြစ်ပါတယ်အဲသူကမှန်တာကန်တာပဲလာတယ်မကန်မလို့နဲ့အတွေ့ဆုတ်လိုက်မယ်ဆိုတော့ကပ်ဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်ရဲ့ချစ်မိတ်ဆွေချစ်ဖရန့်နေတဲ့ကအင်္ဂါနေ့နံအင်တော်ရှင်အမျိုးသမီးများရှိလာမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ချစ်သူအင်တော်ဘက်ကိုမျိုးလုံးတောက်တော့ပြီးကြည်ထားပါလို့ကျွန်တော်အစင်းဘိန်းနဲ့တက်ပြီးလိုက်ပါတယ်နော်အလူမူကြီးအဲလူမူကြီးကတော့ကောင်းတယ်ဗျာအပြန်အလှန်ချစ်ကြည်ရင်းနှီးမှုနဲ့အပြန်အလှန်လေးစားမှုဖြစ်ပါတယ်တဲ့အဲဒုံးစားနိုင်ပေါ့ဗျာလူဟာဘလောက်ပဲချစ်တယ်ပြောပြောတယောက်စားနှစ်ယောက်စားတော့ဒါကလည်းမစမ်းနေရှိတတ်တာလေးတော့နားလဲဘူးတနည်းအားဖြင့်ကိုယ့်ရဲ့အုံနောက်အတွေးခေါ်လေးကိုဖွင့်ထားပြီးရင်ဆိုင်လိုက်ပါလို့အကြံပေးချင်ပါတယ်အဲတခုတော့ရှိတာပေါ့ဗျာကိုယ့်ရဲ့လူငယ်မိတ်ဆွေတွေထဲမှာအစင်မပြေလို့အပူဓာတ်ကတ်တာချီတာငှားတာလေးပြောရဲဒါလည်းအိမ်ထဲတွေရောက်လာတတ်တယ်ဗျာနော်ထိုက်တင်တော့တော့ဂျီဂျူဆောက်ချောက်လိုက်ပေါ့ဗျာကျမ်းမာကြီးကျမ်းမာကြီးကတော့ဒီနတ်တို့ဘယင်ကြီးပေါ့နတ်တို့တနင်းဇူးစ်နာမည်ကြီးဖြစ်ပါတယ်အဲကျမ်းမာကြီးကတော့ဒေါင်းဒေါင်းပြီးပြတာလေဗျာပြဿနာမရှိဘူးအဲဒါပဲဟောဒီမှာအထိုက်များနေတဲ့ပုံကမှရှိမှဆိုလို့ရှင်တော့အာရုံကျအစ်မတကူဆက်ရမယ်အိမ်ထဲမှာရှိတဲ့တက်ကြီးရအိုများရှိမှဆိုလို့ရှင်တော့ဒီအာရုံကျပိုင်းနော်လေထိတယ်လို့ခေါ်တာပေါ့နော်အဲအဲ့ဒါလေးတကူဆက်စေချင်တယ်ဗျာနော်လေဒီပါထိသွားတယ်မှာခွေးချဲပေါ်ရောက်သွားတတ်တယ်လို့ဆိုလို့ဗျာနော်နောက်ပြည်သားကြီး
ဒါကတော့ဒါပလာဘီရင်ကတ်လို့ခေါ်ပါတယ်ဒါပလာဘီအော်ရဖီးယပ်စ်ကတ်ပါအဲသူကတော့ဆွေဆုံပညာရှင်ပဲဆိုတော့ဂီတအမှုပညာစာပေးစတဲ့ဆွေဆုံမှုတွေပညာတွေမှာထူးခြားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ပညာရေးမှာအတိတ်ဘဝကဖြည့်ဆည်းထားခဲ့တဲ့ကိုယ့်ရဲ့ဉာဏ်ပညာပါရမီတွေပြည့်နေတဲ့အချိန်ပဲဗျာကျူးစားသလောက်ပညာရေးမှာထူးခြားအောင်မြင်တောက်ကြွားလာမယ်လို့ပေါ်ဆိုပြလိုက်ပါမယ်နော်အဲဒီကတ်မှာကြားတဲ့ခါကျတော့ကျွန်တော်တို့ဒီပုံတို့အကြီးဆုံးနတ်တို့တဲ့ဇူးစ်နဲ့မြင်ကြီးကကြတာကိုကျွန်တော်တို့ယူဆပြီးတော့ရရအနေနဲ့ညနေဘက်အနေနဲ့မောင်းတဲ့အချိန်လေးမှာလိစက်ရပါဇေဒီတစုသွားပါလိစက်ဇေဒီတစုမှာရှိတဲ့ဒီဂျိုရွှေခွင်ကိုပတ်ပြီးတော့ဖျောင်းနိုင်လိမ့်ဒီဝီဝီဆာသာထွန်းမယ်အမွေတိုင်နေဒီဝီဝီဆာသာထွန်းလိုက်မယ်ဆိုလို့ရှိရင်တော့ဒါတော်တော်ကိုအတိုင်းနဲ့အလုံးအောင်မြင်တတ်တယ်လို့ဆိုပါတယ်ဘာတဲ့ရချားတဲ့ပုဂ္ဂိုလ်များအနေနဲ့ပြောရမှာဆိုရင်တော့တကြီးရဲ့ဥပုပ်ကိုတွေကိုကျွန်တော်တို့ရဘက်မှာကြည့်တဲ့ဓာမီလေးတွေမိအိမ်လေးတွေလူပေးနေတဲ့အစဉ်ပြေတယ်ဗျာနော်အဲ့ဒါတော့ဖြည့်ဆွတ်ပြီးတဲ့ရေရည်အနေနဲ့ကျွန်တော်အချံပေးခြင်းဖြစ်ပါတယ်နော်အဲဆောလုံးလိုဇီရီဖျားတွေမှာအမှုတွေဖြောင်းနေပြီးမှောင်တဲ့အချိန်မှာလင်းတော်ထွန်းနိုင်လေပဲစက်ကကြည်လူရင်ကုတုတရားရရှိခြင်းပေါ့ဗျာအဲအသက်ကြီးတဲ့ပုဂ္ဂိုလ်များကိုညဘက်သွားရေးလာရည်အတွက်မိအိမ်လေးတွေအဲ့ဒါဒါဗီဒ်လေးလူသားမိလိုက်မှဆိုရင်လည်းဒါကုသူတို့မျိုးပဲဖြစ်တဲ့အတွက်ဗယ်နီးနဲ့မှအကျိုးမျိုးပါဘူး side effect လို့ခေါ်တယ်မလိုလားတဲ့စိတ်နှောရှည်ရုံနှောရှည်တွေလည်းပဲမရှိနိုင်ပါဘူးလို့ပြောတော့အကြံပြုတင်ပြပေးလိုက်ပါတယ်နော်အခုတခါကျွန်တော်ရဲ့ချစ်မိတ်ဆွေချစ် friend တွေကဗုဒ္ဓဦးနေနံသာသမီများဒါမှမဟုတ်ရင်နာမည်မှာရပ်ပလက်လာဝနဲ့စတဲ့ပုဂ္ဂိုလ်တွေအတွက်ကျွန်တော်ဆက်လက်ဟောဆိုအကြံပြုသွားမှာဖြစ်ပါတယ်ပထမဦးဆုံးစီးပွားရေးကိုကြည့်ကြရအောင်တေတဲ့ဒီပေါ်မှာစီနေပြီးတော့ခྱི་နေနေတဲ့အနောက်လေအရှင်တကယ်ဇေဖရတ်ကကတ်လေးဖြစ်ပါတယ်ဒီကတ်တွေကဒီစီဝါရေးမှာဆိုလို့ရှိရင်ကိုပိုင်တပိုင်တနိုင်နဲ့ကြော်လုံးပြီးတိုးချက်ရင်တိုးချက်တော့အောင်မြင်တယ်လို့ဆိုပါတယ်တခုတတိထားမှာကတော့ကိုကိုကိုအရေးကိုပြီးတော့ကိုနဲ့မသက်ဆိုင်တဲ့ level တွေကိုတွားပြီးမလုပ်မိဖို့အရေးကြီးပါတယ်ကိုရဲ့ကြွန့်ကျင်ရာလိမ္မာရာကိုရဲ့ဝါသနာပါရာလုပ်ငန်းတွေကိုပဲသောကြပြီလို့ပါလို့အကြံပေးတာပါဒါကြောင့်မလို့ကျွန်တော်ချစ်မတွေ့ချစ် friend တွေကဗုဒ္ဓနေတဲ့တာသမီများအနေနဲ့ကတော့ဒီဇူလိုင်လတက်လာလို့နဲ့မှာပုံမှန်စီဝါရေးကနေတစ်ဖြည်းဖြည်းချင်းတိုးတက်သွားတော့ပဲလို့ပါပြောင်းလဲတိုးချဲ့တာတိုးချဲ့ပြောင်းလဲတာတွေဒီကိုမလို့စီကျင်နေပါဘူးအထူးသဖြင့်ကတော့ဒါကုသရောက်ဝင်မှုတွေဒီရင်ပြပနေဇက်နေကြစီဝါမှုတွေအကျိုးပေးနိုင်ပါတယ်နောက်တစ်ချက်ကတော့တက်စီကြစီတဝမျိုးတွေကိုချိန်ဆပြီးတော့ကစားတဲ့လုပ်ငန်းလေးတွေပေါ့ဗျာနော်အဲဒီမှာတက်စီဒီဇယ်စီလုံစားစီနိုင်ငံခြားငွေကြေးစသဖြင့်လည်းပါတာပေါ့နော်ရှင်ငွေတန်ရန်ဇာတာဒါလေးတွေလည်းစဉ်းစားပြီးတော့စီးပွားရေးကိုပုံမှန်လေးတော့လုပ်သွားရင်ကောင်းမယ်လို့အကြံပေးချင်ပါတယ်နော်နောက်ငွေကြေးငွေကြေးကတော့ဒီမှာလက်မှုပညာရှင်ကြီးဒက်ဒလတ်တဲ့သူလုပ်ကံလို့ရရှိတဲ့ငွေကြေးတွေကိုကြည့်ပြီးတော့ဂျင်နတ်နှစ်သိပ်ပီတိဖြစ်နေတဲ့ကတ်လေးပါဒီလိုကတ်တွေကကျွန်တော်တို့ထေရိုရီဒါတွေမှာလတ်ရွှေငွေရှင်အဆောင်ပြေချီးမြှင့်တဲ့ကတ်ကလေးတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ချစ်မိသူ chief friend တွေကပုဒုနေတဲ့သာသမီတွေများဒီဘုဂျူလိုင်လတက်လာလို့တော့မှာလက်လို့ရင်လက်ဖျားထဲမှာငွေတိနေတဲ့ကာလဖြစ်နေပါတယ်တဲ့ကိုရရှိတဲ့ငွေကြေးလေးတွေပဲထိုက်တင်သလိုစီမံခန့်ခွဲလုပ်ကြပါလို့တော့အကြံပေးခြင်းပါတယ်နော်အဲတူတာတန်းတာပြည်တဲ့ကန္နာလေးကတော့ကိုစေတနာရှိသလိုအဆင်ပြေသလိုလုပ်ကြပါလို့အကြံပေးခြင်းပါတယ်အချစ်ရေးကိုယူရတဲ့ချစ်သူတွေရှိတယ်အခြေအေးမှာလည်းအေဂျင့်ပျော်ရှင်နေတယ်အဲ့ဒါမှာချစ်သူကိုရွှေနှန်းထက်မှာထားခြင်းနဲ့ဆိုတော့မောင်များပုဂ္ဂိုလ်များချစ်သူကိုရွှေနှန်းထက်မှာထားနိုင်အောင်ငွေကြေးတွေအဆင်ပြေဖို့စုဆောင်းလိုက်ပေါ့ဗျာဒါဆိုရင်ချစ်သူလည်းပြုံးပြော်ကြည်ရှင်သွားလိမ့်မယ်အဲအခြေအေးမှာလည်း okay မှာစုပြီပေါ့ဗျာအဲ့ဒါမှာဒီ x ရဲ့အခြေတွေမျောလင့်နေတဲ့ပုဂ္ဂိုလ်တွေ crash ရဲ့အခြေကိုမျောလင့်နေတဲ့ပုဂ္ဂိုလ်များတွေကတော့ဒီ9လပိုင်းရဲ့25ရက်နောက်ပိုင်းမှာအဆင်ပြေနိုင်တယ်လို့တော့ကျွန်တော်ဟောဆုပေးလိုက်ပါမယ်။ဟော LGBT ချိမိတ်ဆွေတွေတဲမှာဆိုလို့ရှိရင်တော့ကိုယ်ရင်ခွင်တဲကနေထွက်မသွားဘူးမျက်စိရောက်ကနေအပြောက်မခံဘူးတည်တည်ချာချာဂယုဆိုင်ပါလို့တော့အချွန်လဲမှပြလိုက်ပါလားနော်။နော်အိမ်တော်ကြီးအဲအိမ်တော်ကြီးကတော့ရန်ကောက်ပါလေဗျာနော်ဒီမှာဒုတ်ပြင်ကတ်ကလေးဖြစ်ပါတယ်
ဒါမျိုးအိမ်တော်ဘက်ကခྱི་သွားလာရတာမျိုးတွေငွေကြီးစီးပွားနဲ့တောင်တောင်ဝင်နဲ့ခྱི་သွားရလာတာမျိုးတွေတော့ရှိတာပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်လည်းငွေလိုချင်တယ်ဆိုရင်တော့ကဲကိုအိမ်တော်ဘက်ကိုခྱི་လေးကြီးသွားငွေရှာပါလို့သူကပြောလိုက်ပါအဲဖက်တာမဆိုတော့လူဝဲရမယ်ငွေမရဘူးပေါ့နော်နောက်လူမူကြီးလူမူကြီးကတော့အပေးယူကပ်ပါနော်စံပေးမှစီရတယ်ဆိုတာလေးကိုမမေ့ပါနဲ့ကိုပေးနိုင်မှကိုရမှမပေးနိုင်မရဘူးဒါကြောင့်မလို့ကိုယ်ပေါ်မှာတစ်ဖက်သက်ဆက်ဆံတဲ့မိတ်ဆွေတွေတစ်ဖက်သက်ဆက်ဆံတဲ့လူမျိုးတွေရှိတယ်မဆိုရင်အားမလာပါနဲ့ပြက်ပြက်သားသားသာပြောစုဆက်ဆံမလို့အချံပေးလိုက်ပါတယ်နော်ကျမကြီးအကျမကြီးကတော့ရမ်းကောင်းတယ်ဗျဘလို့ဒီကောင်းလဲဆိုလို့ရှိရင်တော့အိမ်တော်ရှင်မိသားစုများဆိုလို့ကျတော့တားယတနာတမိယတနာရရှိနိုင်ပါတယ်အဲအခြေရေးကိုဖြတ်သန်းနေတဲ့ညီငယ်ညီမငယ်များကတော့အခြေရေးကနေအိမ်တော်ကြီးကုပြောင်းမနိုင်နဲ့တယ်ဗျာနော်ဒါကျမကြီးရမ်းကောင်းတယ်ပြောတာပါအဲအိမ်မှာရှိတဲ့တကြည်ရွယ်ဦးများရှိမယ်အသက်60အထက်ပုဂ္ဂိုလ်များဖြစ်မှဆိုလို့ရှိရင်တော့အစင်းတဲ့အထိုင်ထအလေးဂရုစိုက်ပြအခါစစ်တို့ဒုစစ်တို့ကပြစ်ကနေကွက်ကနေဖြစ်တတ်တယ်လို့တော့သတိပေးလိုက်ရှင်ပါလေနော်အဲပညာရေးတယ်ဗျာပညာရေးမှာတော့အရင်ကောင်းတယ်အတိတ်ဘဝကရဲ့ပထမဆက်ပုဂ္ဂိုလ်တွေအဆောင်လျှောက်ပုဂ္ဂိုလ်တွေကိုယ်နဲ့ကကိုညီမသာဆောင်လျှောက်တိုင်းတဲ့ပညာရေးမှာစူးစမ်းတော့ကိုထင်ပေါ်နေပါမယ်အဲဒါကတော့ဟာမစ်လို့ခေါ်ပါလေနော်ခရိုနက်စ်ပေါ့နော်ခရိုနက်စ်ဘီဂျင်ကြီးပါဆိုတော့ဒီကက်ကက်တဘာဝကိုပြောရမယ်ဆိုလို့ရှိရင်ပညာရေးကိုစူးစမ်းလှုပ်ဆောင်နေတဲ့ညီငယ်ညီမတွေတူငယ်တူမငယ်တွေမှာငင်းအပ်တယ်ဆိုတော့ဆရာကောင်းသမားကောင်းတွေလည်းဂျုံတွေ့နေတယ်လို့မမြင်အပ်ဘူးလို့ခေါ်တဲ့ပဋ္ဌာန်းဆက်တွေအတိတ်အဆက်ပုဂ္ဂိုလ်တွေကလည်းကိုညီမသာစောင့်ရှောက်နေတဲ့အတွက်ပညာရေးမှာစူးစမ်းတော့အောင်မြင်ပါလိမ့်မယ်အဲတခုတော့ရှိတယ်နော်ဒါကကံရအောင်မြင်မယ်လို့ပြောတာပါဉာဏ်နဲ့ဝိရိယလေးကိုလည်းအချိုးညင်ကြီးပေါင်ဆက်ပါလို့တော့တက်လက်စတဲ့အကြံပေးလိုက်ပြရစီနော်နောက်ဒီကတည်းကကျွန်တော်တို့ဒီရတရားအပြင်ကတော့ဒီတေဇောလို့ခေါ်တဲ့အမိအလင်းရောင်ပဲညွှန်ပြတာပါလေဒါကြောင့်မလို့အနေဆုံးကတော့ညနေမှောင်တိုင်းကိုယ်အိမ်မှာရှိတဲ့ဗုဒ္ဓမြတ်စွာဘုရားကိုပြောင်းနိုင်သုံးနိုင်အမွေတဲ့သုံးနိုင်တော့ဖွင့်ကြည့်ပူဇော်ပြီးတော့လူဟာလေးတွေဆုတောင်းပေးဖို့ဗျာနော်ကဲဘာသာကြားမိတ်ဆွေများအနေနဲ့ကတော့သိပ်မခက်ပါဘူးကိုယ့်ရဲ့မိသားစုတွေကအသက်ကြီးတဲ့ပုဂ္ဂိုလ်ကိုပဲဖြစ်စေမိษွေတွေကအသက်ကြီးတဲ့ဖူဖူဖွားဖွားတွေကိုပဲဖြစ်စေဖျောင်းနိုင်အမှုတဲ့နေတွေလူတာမျိုးဆိုလို့လို့ညဘက်မှာသွားတဲ့ဓမီတွေတွေမိအင်းတွေလူတာမျိုးတွေလုပ်ပြီးနေပါတယ်နော်ဒါကတော့ရရသဘောလည်းဖြစ်မယ်ကုသိုလ်လည်းဖြစ်မယ်ဆိုတော့စိတ်ချယုံကြည်စွာနဲ့ပြုလုပ်နိုင်တဲ့အကြောင်းအကြံပေးလိုက်ပါတယ်နော်အခုတခါအလှည့်ကျလာတာကတော့ကျွန်တော်ချစ်မိษွေချစ် friend တွေကကြာတာပရိနိဗ္ဗာန်တာသူများတို့မို့နာမည်မှာပါသောဖဘတို့ဘာလချိုက်ပါကုန်မအမည်နဲ့စတာတဲ့ပုဂ္ဂိုလ်များတို့ဖြစ်ပါလေ။ဒီပထမအဆုံးကျွန်တော်စီဝါရီကိုကျွန်တော်အကြံပြုကြည့်ပါမယ်။ဒါကတော့ဒီဇူလိုင်လအတော်တန်းမှာကျွန်တော်ချစ်မိတ်ဆွေများစီဝါရီတစ်ခုလုပ်မယ်ဆိုရင်မလုတ်ခင်မှာချိန်ဆပါလို့အကြံပေးတာပါ။သူများနေအောင်မြင်တာနဲ့ငါဘာအောင်မြင်မယ်ဆိုစွတ်မလုပ်ပါနဲ့။အဲကိုယ့်အလဲကြတော့မှဂျွန်းပြစ်သွားတာမျိုးဖြစ်တတ်ပါလေတဲ့ဗျာ။ဒါကြောင့်မလို့တည်ငြိမ်တော့မြတ်တာတဲ့စိတ်ကလေးကိုထားပြီးတော့မှသာကြိုးစားပါလို့ညွှန်ပြနေပါလေ။ကဲစီဝါရေးမှာတော့ဒီဇူလိုင်လတစ်လလုံးပုံမှန်စီဝါရေးအနေထားပဲပြတာပါလေ။ပုံမှန်စီဝါရေးနဲ့ကြော်လို့ပြီးတော့တိုးချက်တာဒီဟောတော့ငွေပင်ငွေရေးမြုပ်နှံတာမျိုးလေးတွေကိုဒီလာထဲမှာတက်နိုင်သလောက်သတိထားထိန်းချုပ်ပါလို့တော့အကြံပေးပါမယ်။အဲပြပစီဝါရေးတွေချိတ်ဆက်ရမယ်။နိုင်ငံတကာချိတ်ဆက်မှုတွေရှိမှဆိုလို့ရှိရင်တော့ပုံမှန်အနေထားလေးကနေတရိပ်ရိပ်တိုးတက်နေတာလေးကိုစိတ်ရှိပါလို့အကြံပေးလိုက်ပါတယ်နော်ဒုတိယငွေကြီးငွေကြီးဘဲကတော့ကိုရှိတဲ့ငွေကိုအောက်ကသာကင်တာပါကိုငွေနဲ့ကိုစီမံခံခွင့်ပြုလုပ်ကြမှာလုံးဝအောင်မြင်ပါလိမ့်မယ်အဲသူများလာပြီးနားထဲမှာအစိတ်လာထဲတာလို့နားထဲမှာလာဂျင်းနေတာလို့အဲ့ဒါမျိုးတွားလို့မဆိုဘူးကျွန်တော်ရှိတဲ့မငွေကြီးကကိုမဆားဘဲနဲ့သူများဆောက်လို့ကိုငွတ်တက်တယ်လို့ဆိုပါတယ်သူများကနေကြက်ပေးလိုက်တာချစ်ပေးလိုက်တာကိုကနားမလဲပါမလဲစွတ်လို့မယ်ဆိုတော့ကိုရှိတဲ့ငွေကြီးတွေအဲသူများဆားလို့ပုံသွားတတ်တယ်ဆိုတော့နမီလေးရှိတာကြောင့်မလို့ငွေကြီးကြီးပိုက်ဆိုင်ရမှာတော်တော်ကိုတည်ထားနိုင်မှာအဆင်ပြေမယ်ဆိုတော့ကာလဖြစ်တဲ့အကြောင်းကြံပေးလိုက်ပါနဲ့အခြေကြီးအဲအခြေကြီးကတော့ဒီမှာဒီကပအမြေတုမိခင်ကြီးကတ်ဖြစ်ပါတယ်ဒီမိခင်ကြီးကတ်ဖြစ်တဲ့အတွက်အခြေကြီးကာလတစ်ခုတည်းမှာဆိုရင်တော့အခြေအေးကလည်းမိခင်ဘွားကိုရောက်ရှိသွားတာမျိုးလေနဘမိဘသဘောတူညီပြီးမှမင်္ဂလာဆောင်နေရတာမျိုးလေးကြုံနေပါတယ်နော်အဲတက်တက်ဆက်ဆက်ဝါရွေးကလာကြီးတော့အကျုံးမွန်ပေါ့ဗျာဝါမတိုင်ငင်လေးကိုပြောတာပါနော်အဲနောက်တစ်ချက်ကဒီအခြေအေးမှာ
ညီမငယ်လေးတွေတူမငယ်လေးဂရုစိုက်နော်အမထင်မှာပဲနဲ့အမေသမီးအိမ်ပြန်မရောက်ဆိုတာမျိုးဖြစ်တာတယ်ဗျာတလားအဲဒီကိုကလည်းအိမ်မှာစိတ်ညစ်နေတဲ့အချိန်ကြီးချစ်သူကလည်းပဲဟလားအမေဆိုရင်ငါစီပြေးခဲ့လို့ခေါ်တဲ့အချိန်ကြီးသွားတူလိုက်မယ်ဆိုတော့အမေသမီးအိမ်မရောက်တော့ဘူးလေဗျာနော်ဒါမိခင်ကြီးဒီမီတာသူ့ရဲ့သမီးလေးပါရဆယ်ဖနီကိုမရဏရှိသေးမင်းနော်ကျွန်တော်တို့ကတည်မင်းပေါ့ဗျာအဲအကောင်ကြီးကမပြေးတော့လည်းကပ်ပြားဒါကြောင့်မလို့ချစ်ဖရန်နေတဲ့ကညီငယ်ညီမငယ်တူမငယ်တူငယ်တွေများတခါတညာလေးတမချစ်တွေလွန်သွားပြီးတော့အမိသားတွေအမိသမီးတွေအိမ်ပြန်မရောက်တဲ့ဇလန်းလေးတွေဖြစ်မတော့အောင်လည်းနည်းနည်းထိမအောင်လို့အကြံပေးခြင်းပါလေနော်အဲအဲ့ပြဆိုးသွားတာကတော့ငယ်ရွယ်သူများနဲ့ချစ်သူတွေညီသားတွေပေါ်မှာတတ်နိုင်တော့ထင်းနေသိသိနေပါနော်အဲတင်းတင်းနေမှာဆို very good ပါအဲလက်လွန်သွားရင်တော့လက်လွန်ရင်တော့ကြက်သွန်ဖြစ်တတ်ပါတယ်ကနော်အဲအိမ်တော်ကြီးအဲအိမ်တော်ကြီးအနေထားမှာတော့တယောက်တယောက်နားလုံးမှုလွဲနိုင်တယ်ဗျာကိုကအကောင်းပြောရင်အကောင်းမတင်တာအဆိုးပြောရင်အဆိုးထင်တာအာရမူတွေကူးဆက်ပြီမှာနော်ကျွန်တော်တွေ့ဘူးတော့ကတော့မြန်တချင်းဆိုင်နဲ့ရံဖြစ်ရတာထမဲဝိုင်းမှာထစကားများရတာအဲနောက်ဆုံးအိတ်ခန်းနဲ့ရောက်တာတော့အိတ်ခန်းနဲ့ဒီစကားလိုက်များလို့ဂျုံရလိုက်ပါနော်အဲ့ဒါတွေတော့နှုတ်ဦးတစ်ဖက်နားလည်မှုပြနေတယ်ပြီးတော့တယောက်ကစိတ်တွေတယောက်ကတဏှာသာရှောင်သွားလိုက်အဲဒါမှမဟုတ်ရင်ကိုချစ်တဲ့သူကိုကျေနပ်သွားအောင်ပြောသွားအောင် surprise များများတိုက်ရ surprise ကိုအကြီးကြီးတာတိုက်အဲ့ဒါဆိုတော့အိမ်တော်ကြီးတော်တော်အဆင်ပြေလိမ့်မယ်နော်လူမူရေးအဲလူမူရေးမှာကြတော့ဒီနေနတ်သားအပူလူပေါ့နော်အဖော့လူဗမာအတန်တို့ကတော့အပူလူခေါ်တာပါလားဒီနေနတ်သားအဖော့လူကတ်ချလာပါလေထွန်းလင်းတောက်ပါခြင်းနဲ့အောင်မြင်တယ်မှာဒါကြောင့်မလို့လူမူရေးအပေါင်းအသင်းကဏ္ဍတွေမှာဒီနေမင်းရဲ့သဘာဝတိုင်းနှွေးထွေးမယ်အလင်းရောင်ပြေးမယ်အရန်ကောင်းတယ်ဒါပေမဲ့နေမင်းကရင့်လာရင်ကြောပူနားပူတဲ့သဘာဝရှိတဲ့အတွက်ကိုယ့်ရဲ့ဘောမှာကြောပူနားပူလို့တဲ့အနိုင်ကျင့်တဲ့မိတ်ဆွေတငယ်ချင်းတွေလူမွေးတွေလည်းတတ်နိုင်တော့တဲကြီးခံပါတဲကြီးခံလို့မရရင်တော့ရှောင်လိုက်ပါလို့အကြံပေးတယ်မှာနော်အကြံပါရေးကျမ်းမာကြီးကတော့အထူးအညံ့မရှိပါဘူးလေဗျာတခုပဲအသက်50နောက်ပိုင်းရှိတဲ့ကျွန်တော်ချစ်မှုစစ်ချစ်ဖရန်းနေအစင်းတဲ့ดูรตะกอกกวยรฉีชิ้นโหดไอ้เป็ดมานาจินาไก่แก่ดาดันผิดตาดีๆสิอ่ะอะไรดูตรีทาบ่เนาะปัญญาเยณีทาปัญญาเยณีทาก็เอาเมมุโก90อย่างกันลงปัดละบาเลยสุพลาธรรมโกลงตั้นสีทาบาเลยだจังมุโลปัญญาเยณีเนี่ยปัดแต่มาสรุษิเนาะอไตแต่อลนตะกุนเนี่ยกุกกาจีๆมามาเอาเมมุดิโกชิเลตะกันมาสิณีเดลุสุบาเลยだจังมุโลดิจูไรละอตเนี่ยมาจนฉิมุสุรีကျာဘရိတာတိမြအတွက်ရရသဘောသို့မဟုတ်ဖြည့်စည်းတဲ့ဓာတ်သဘောပါလေတခုကိုကျွန်တော်အကြံပေးချင်ပါတယ်အဲ့ဒါကတော့ကိုအဖွားအရွယ်ကိုယ့်ရဲ့အမေအရွယ်တယောက်ကိုရှာပါရှာပြီးတော့ယောဂီတပတ်ကလေးပေါ့နော်ယောဂီတပတ်လေးတွေဟောမျက်နှာတက်တဲ့တပတ်လေးတွေဒါမှမဟုတ်မျက်နှာတက်တဲ့ဆက်ပြားလေးတွေလှူဒန်းပေးပါဗျာဒါကတော့ကျွန်တော်တို့မြည်သည့်ဘာသာဝင်များမှုဆိုလောကန်လို့ရတဲ့ဖြည့်စည်းမှုရရတမျိုးဖြစ်ပါတယ်နော်ဖြည့်စည်းလှူဒန်းတဲ့ဆိုကြတဲ့ကုသိုလ်တရားအပြုတာပါတယ်ကိုယ့်ရဲ့အမိရဲ့အဖအရွယ်တွေကိုဒါမျက်နှာတို့တပတ်မျက်နှာတို့ဆက်ပြားလေးတွေလှူဒန်းတာယောဂီတပတ်လေးတွေလှူဒန်းတယ်ဆိုကြတဲ့ဟာလဲဒါပျော်စရာလဲကောင်းမယ်ချီးမွမ်းစရာလဲကောင်းမယ်ကုသိုလ်တရားလဲဖြစ်မယ်ဆိုတာတော့ကျွန်တော်အကြံပြုပေးလိုက်တာပေါ့နော်ဘုရားအလဲကြောက်လာတာကတော့ကျွန်တော်ရဲ့ချစ်မိတ်ဆွေချစ်ဖရန်းတွေကတောက်ကြာနေနံတာသူတွေဖြစ်ပါတယ်အဲနေနံမသိတဲ့ချစ်မိတ်ဆွေများအတွက်ကတော့ကိုယ့်ရဲ့နာမည်မှာတTH E တာပေါ့နော်တာနဲ့စတာ H E ဟာနဲ့စတဲ့ပုံကူများပေါ့နော်အဲအဲ့အတွက်ကျွန်တော်ဒီဇူလိုင်လတစ်လစာပေါ်စုတင်ဆက်ပြီးတော့မှာဖြစ်ပါလေအရင်ဆုံးကျွန်တော်စီဝါရေးကိုကျွန်တော်သုံးသပ်ပေးပါမယ်ဒီဇူလိုင်လတစ်လတည်းမှာစီဝါရေးစွန့်နိုင်မှာစားရမယ်တဲ့စွန့်စားခြင်းကိုဆိုပါလေဒါကတော့ကျွန်တော်တို့ဘလယ်ရာဖောင်းကိုခေါ်တဲ့တူရဲကောင်းတူပါဘလောက်ကစွန်စားလဲဆိုလို့ရှိရင်ဘလို့မတက်လို့မသေးတဲ့ဟာလားဒီမှာကျွန်တော်တို့ဗမာတွေခေါ်ဆိုပြစ်စက်ယူပါလို့ခေါ်တာပေါ့နော်အဲ့လိုအကောင်အနိုင်တက်အနိုင်တက်ပြီးအောင်မြင်သွားတယ်အောင်မြင်သွားတော့ရိုးရိုးအောင်မြင်လာတယ်မကောက်ဘူးဒီကောင်ကအောင်မြင်ခြင်းတော့မကအောင်မြင်တော့ဘူးနတ်ပုံဒီပါတက်ပြီးအောင်မြင်အောင်ကြိုးစားတယ်တူရဲကောင်းမောင်တူပါလားနော်ဒါကြောင့်မလို့ကျွန်တော်ချစ်မိတ်ဆွေချစ်ဖရန်းတွေကဒီဇူလိုင်လထဲမှာစီးပွားရေးနဲ့ပတ်သက်လို့ရဲရဲသာလို့တုံးတက်တဲ့ကြားကိုက်တွဲသားတွဲမအောင်မြင်ဆိုတာမရှိဘူးအဲအောင်မြင်မှုတွေကိုတော့တက်နိုင်တော့အချိန်လေးနဲ့သတ်ဗရိတိတော့အုပ်တာအချိန်နဲ့မသက်ဘူးဗရိလည်းမအုပ်ဆိုရင်တော့အချိန်လွန်သွားတတ်တယ်လို့ဆိုရပြနော်ဒါမှမဟုတ်ဒီဇူလိုင်လထဲမှာကုသရောင်းဝယ်မှုလုပ်ငန်းလေး
ရင်းဆက်တိုက်တာချက်မြေလုပ်ငန်းတွေရွှေငွေတင်ရန်ဇာတလုပ်ငန်းမျိုးတွေရင်းဆက်နဲ့ပတ်သက်တဲ့အပူပစ္စည်းတွေလောင်စာဆီတွေဒါလေးလည်းအကျိုးပေးပါလိမ့်မယ်။နေဆက်စီးပွားပြည်တွင်းပြည်ပချိတ်ဆက်မှုတွေလည်းအောင်မြင်ဖို့မြင်ပါတယ်။အထူးသဖြင့်ကတော့အဖွဲ့အစည်းအချင်းချင်းသဘောတူချိတ်ဆက်လုပ်ရတဲ့လုပ်ငန်းမျိုးတွေတည်ဆောက်မှုလို့ခေါ်တဲ့ construction site တွေမှာအထူးတလဲအောင်မြင်နိုင်တဲ့သဘောရှိပါတယ်နော်။အဲစီးပွားရေးမှာဒီဇူလိုင်လတက်လာလို့စွန့်နိုင်မှာဆားရပါမယ်။ရရှိတဲ့အောင်မြင်မှုကိုလည်းအချိန်မီဘရိတ်အုပ်ထိန်းတတ်ဖို့လိုတယ်လို့အကြံပြုလိုက်ပါတယ်။ငွေကြေးအဲငွေကြေးရတော့တိကျမှပြတ်သားမှရမှာပါလေ။နှုတ်မဆိုလို့ရှိရင်စောတော့ကကိုစူးစမ်းလုပ်ကန်လို့ရရှိတဲ့ငွေကြေးတွေအောင်မြင်မှုတွေဟာကိုရဲ့တိကျပြတ်သားမှုမရှိလို့ရှိရင်တော့အလကားသက်ဖြစ်သွားနိုင်တယ်လို့ဆိုပါတယ်။အဲကြတဲ့မှာကိုကတော့မှန်မှန်ကန်ကန်တိကျကျနဲ့လုတ်ကန်လိုက်ပြီမယ်တပတ်သားရဲ့မှန်မှန်မကန်မတိကျမှုတွေကြောင့်မလိုလားတဲ့စိတ်နှောက်ယှက်တွေဖြစ်ရတာပြောဆိုဖြေရှင်းရတာမျိုးတွေရှိပါတယ်နော်အဲအတန်းတာတကွတဲ့ကြုံလုံသွားမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ငွေကိုယ်ပိုင်ငွေဆိုဆုံးရှုံးမှုမျိုးရှိမယ်အဲသူများငွေကြီးသူများပစ္စည်းစုံတော့ပြတ်တက်နိုင်ပါတက်တက်တယ်လို့ဆိုရပါနော်အခြေရေးအဲအခြေရေးကတော့ဘယ်လိုသွားပြောရမလဲဗျာအထူးသဖြင့်ကျွန်တော်ရဲ့မိတ်ဆွေတွေကညီငယ်လေးတွေတူငယ်လေးတွေပေါ့နော်ကိုယ့်ရဲ့ချစ်သူကိုချစ်တယ်ဆိုလို့ရှိရင်တိတိကျကျမမှန်ကန်ကန်ပဲနေပါနော်လိန်တာလှဲ့တာကောက်တာချစ်တာမျိုးမလုပ်စေချင်ပါဘူးဖြူစင်းတဲ့မေတ္တာတရားလေးနဲ့ပဲရှေ့ဆက်သွားစေချင်ပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ရဲ့ဒီတူလေးတွေလားညီလေးတွေတဲ့ပေါ့ pretty boy လေးတွေများမယ်ဘဲကျော်လေးတွေပေါ့ဗျာနော်အဲဘဲကျော်လေးဖြစ်လာတော့ crush ရများလာမယ် x တွေလည်းများလာမယ်ဆိုရင်အာယုံလေးတွေထွေပြားသွားမှာဆိုလို့ပါနော်ဒါကအင်မတန်တကူရှိတဲ့ဒီဟာမီးစ်လို့ခေါ်တဲ့နတ်စီတမန်ဆရာကြီးကဖြစ်ပါတယ်။အဲဆရာကြီးဆိုတဲ့ကနည်းနည်းလေတာပြောတော့နော်အဲ့ဒါလေးနည်းနည်းပြဆက်ပြပါ။အိမ်တော်ကြီးအိမ်တော်ကြီးကတော့အရန်ကောင်းနေပါဒီတစ်ခါမှဒီလိုမျိုးမဟုတ်ဘူးကူဒီဟာမီးစ်ရဲ့ကတ်ကဒီ88ချက်မှာနှစ်ကတ်ပဲပါတယ်။ဒီဟာမီးစ်ကနှစ်ကတ်ဆက်တဲ့ပြန်ကြလာပါတယ်နော်။အဲအခြေအမှတော့ဖြူစင်လေးကချစ် okay ချစ်တယ်လို့ကောက်တယ်လို့သာမလို့နဲ့မ okay ဘူး။အဲအိမ်တော်ကြီးမှာကျတော့အရန်ကောင်းနေဗျာတည်တဲ့သူတွေတော့ပြန်လဲရှင်မြန်းလာတဲ့သဘောမျိုးနော်ဒါကြောင့်မလို့အိမ်တော်ကြီးမှာဆိုတော့မိသားစုလည်းပြောရှင်ကြည်လို့ရမယ်မိသားစုလည်းစီဝါတွေငွေကြေးတွေတိုးတယ်မယ်နောက်ပြီးလို့ရှိရင်မိသားစုအတွင်းမှာအလှူဒါနတွေအရွှေငွေလက်ဝတ်ယတနာတွေစီးစရာရင်ဆက်တိုက်တာချက်မြေတွေတိုးတက်နိုင်တယ်လပါလို့ကျွန်တော်အချက်မြုပ်ပေးလိုက်ပါတယ်နောက်ပြီးတော့လူမှုရေးအဲလူမှုရေးမှာဒီလိုဗျာကျေးဇူးကန်းခံရတယ်လို့ခေါ်တယ်အကူကတော့အခက်ခဲပြတဲ့မိတ်ဆွေတငယ်ချင်းတွေဒါတွေကိုကကုညီလုပ်ပဲမိလိုက်ပြီမဲ့ကိုယ့်ရဲ့ကျေးဇူးတရားကိုကမ်းပြီးတော့မှကိုပြန်ဒုက္ခပိတတ်တာမျိုးဖြစ်တဲ့အတွက်တပတ်သားကိုစေတနာထားရင်သတိထားပြီးတော့ထားပါဗျာအဲကိုယ့်ရဲ့စေတနာဘူးမှတပတ်သားကတန်ဖိုးမထားလို့ရှိရင်ဝေဒနာဖြစ်သွားတတ်ပါတယ်အဲ့ထက်မှကာကြီးကာဝေးကားငယ်ငါ့လို့ခေါ်တဲ့တနေ့လာသားသမီးတွေရာောက်ပါတဲ့နာမည်ပါတဲ့ပုဂ္ဂိုလ်တွေတော်ဝင်ထစဉ်လူဒါရီနငယ်ပါတဲ့ပုဂ္ဂိုလ်တွေအဲ့ဒါကြက်ကြက်တည်းကကိုပြန်တော့ကပြတတ်တယ်လို့ဆိုတယ်နော်ကျမကြီးအားကျမကြီးတော့ရန်ကောက်လို့ဗျာဘာမှအညံ့မရှိပါဘူးဘယ်တော့ဒီကျမကြီးကောင်းမလို့ဆိုလို့ရှင်တော့တာသမီးယတနာအိတ်ဆွဲလဲယတနာလေးတွေမျောလင်းလာတဲ့အိမ်တော်ရှင်မအနေနဲ့တာယတနာသမီးယတနာလေးတွေတော့ထွန်ကားနိုင်တယ်လို့ဆိုတယ်ဗျာအဲ့လိုတီကိုကျမကြီးကောင်းတယ်ပေါ့နော်အဲ့ဒါပေမဲ့ဒီအရွယ်ရှိတဲ့ညီငယ်ညီမငယ်လေးတွေပေါ့နော်အရွယ်ရှိတဲ့ညီမငယ်တူမငယ်လေးတွေကြီးဆိုင်ပါဘာကြီးဆိုင်ရမလို့ဆိုတော့ဥတုနဲ့အာဟာရလို့ခေါ်တဲ့မတဲ့တဲ့အချင်းတွေအဆက်တွေအဖို့တွေစွတ်မစားပါနဲ့ရေချိုးကောင်းချော်တွေစွတ်မလုပ်ပါနဲ့နော်နာကျင်ကြိုက်ခဲမှုတွေဖြစ်တတ်တယ်လို့တော့အကြံပေးလိုက်ပါတယ်ပညာရေးအဲပညာရေးလည်းဒီတဝါဆိုတဲ့ကတ်ပါပဲဒီတဝါဆိုတဲ့ကတ်တမှာဒါကျွန်တော်ဘာသာပြန်တတ်တာကတော့ဒီတဝါကိုပန်းနိုင်လို့ပြန်တတ်ပါတယ်အဲအပိဓာန်မှာတော့တဝါဆိုကဘာကြီးပေါ့ကဘာလောကလို့ပြန်လာတယ်ရှိကောင်းရှိမှာပေါ့ကျွန်တော်တို့ဒါပန်းနိုင်ပါဒီ theory ပညာကိုရှာဖွေတဲ့ခီးတဲ့တယောက်အနေနဲ့ဒီအဆင့်မှာသူ့ရဲ့ပညာသင်ပြီးဆုံးမှုဖြစ်သွားပါတယ်သူ့ရဲ့ပန်းနိုင်အောင်ရရှိသွားပါတယ်ဒါကြောင့်မလို့ပညာရေးမှာရင်မကျက်ထားပြီးစူးစားတဲ့ပုံကောင်များအလုံးအသက်ကြီးသည်ဖြစ်စေငယ်သည်ဖြစ်စေပညာရေးပန်းနိုင်ရရှိမယ်လို့အကြံပြုပေးလိုက်ပါတယ်နော်ဒါဖြင့်ဟောဒီကတ်ထဲမှာကျွန်တော်တို့ဒီဇူလိုင်လတစ်လစာဗာလေးကိုကျွန်တော်တို့ဖြည့်ဆက်နိုင်တဲ့ရည်ရည်လို့ယူကောင်းပါလေလို့ကျွန်တော်စဉ်းစားကြည့်ပါရစေ။အဲစဉ်းစားကြည့်တဲ့အခါမှာဒီမှာဒီကတ်တွေအားလုံးတော့စူးမှုကတေဇောဓာတ်စူးမှုထားပါလေ။တေဇောဆိုတော့မီတက်ပေါ့ဗျာ။အဲ့တော့ဘာမှမခက်ဘူး။နေဝင်မီလက်စီးပွားတဲ့ဆိုရဲအစိုးတိုင်းညက်တွေမှောင်ရင်းလေးရောက်သွားပြီ။နက်လေးတွေမှောင်သွားပြီ။နေဝင်သွားပြီဆိုရင်မိမိရံဖျားဆောင်မှာ
အဲကျွန်တော်တို့ဒေသတွေမှာတော့ဖျောင်းနိုင်အမှုတွေထွန်းတာပေါ့ဗျာအဲ24နိုင်မိလာတဲ့ဒေသတွေမှာဆိုလို့ရှင်တော့လျှက်စင်မီလေးတွေတယောက်ပူဇော်ကြည့်ပေါ့အဲတကယ်လို့အပြင်ဇေတီတွေရောက်ခဲ့မှာဆိုခဲ့ရင်လည်းပဲတညတာလျှက်စင်မီလူသားတို့ရင်းမြန်တော့လျှက်စင်မီလူသားတို့လုပ်နေပါတယ်နော်အဲဘာသာတရားပုဂ္ဂိုလ်တွေများအနေနဲ့လည်းပဲမိမိတို့သက်ဆိုင်ရာဘာသာတရားအဆောက်အဦဘာသာတရားကျောင်းတွေအဲ့ဒီမှာလျှက်စင်မီဒါမှမဟုတ်မီးဆက်မောင်းတဲ့နေရာတွေဆိုလည်းဓာတ်စီဒီဇယ်စီအလင်းတင်တယ်လို့ထူပေးနိုင်ပါတယ်ဗျာနော်စနေနေ့နဲ့တာသူများအတွက်ကျွန်တော်ဆက်လက်ဟောဆိုပြီးသွားပါမယ်။အရင်တော့ကျွန်တော်စီဝါရေးကိုအကြံပြုတင်ဆက်ပြီးသွားမှာဖြစ်ပါတယ်။အဲဒါကတော့ဒီ Queen of Pentacles ဆိုကဘာလဲ။ဖြူတင်ငါးပြားလေးကင်နာတယ်မိပြားလေးပါချော့ချော့လေးပါ။အဲသူ့နာမည် Onflee လို့ခေါ်တယ်ဗျ။သူကတော့အယောင်ဝယ်မှာတော်တော်ဆင်းဆက်တည်ကြတယ်လို့ဆိုတယ်နော်။ဒါကြောင့်မလို့ဒီမိပြားကြီး Onflee ကကြလာပြီဆိုလို့ရှိရင်တော့ရောင်းရွေးဝယ်တာကိစ္စတွေမှာတော့ဒိတ်ပဲ။ပါရောက်မလဲရောင်းကြလာရောင်းဝယ်မယ်ဘာဝယ်မလဲကြက်တာဝယ်ရောင်းရွေးဝယ်တာကိစ္စတွေနဲ့ပတ်သက်ရင်တော့အထုတလဲကိုအောင်မြင်နိုင်တဲ့လဖြစ်ပါတယ်နော်အဲနောက်တစ်ချက်ကသူကလူရွေးမှန်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မို့လို့မိမိရဲ့ရဲ့လုပ်ငန်းပေါ်မှာလူတွေရွေးချယ်ရမှာဆိုလို့ရှိရင်တော့ဘယ်သူကဘယ်နေရာမှာထိုက်တန်တယ်ဘယ်သူကဘယ်တာဝန်ပေးရမယ်ဆိုတဲ့နေရာတွေမှာလည်းအကျိုးပေးပါတယ်ဒါကြောင့်မို့လို့နိုင်ငံတကာချိတ်ဆက်ရောင်းဝယ်တဲ့လုပ်ငန်းမျိုးတွေပြည်တွင်းပြည်ပကုသရောင်းဝယ်မှုတွေအထုတလဲအောင်မြင်ပါလိမ့်မယ်နောက်တကစက်ပြိုးငွေပြည်လုပ်ငန်းစက်ပြိုးရေးအတွက်ပစ္စည်းများစက်ပြိုးရေးစေဝါပစ္စည်းများเนาะအဲပြိုးပင်အလှပန်းပင်ရောင်းရတဲ့လုပ်ငန်းတွေဒါတွေလည်းအထူးအကျိုးပေးပါလိမ့်မယ်เนาะအဲနောက်တစ်ချက်ကတော့ဒီအလှပကျတဲ့အမျိုးသမီးများအတွက်ပေါ့เนาะဟောဒီအမျိုးသမီးတွေရဲ့ဟောဒီဇံပင်ကနေခြိတဲ့ဒီအလှပအသုံးဆောင်ပစ္စည်းအကုန်လုံးရောင်းချလို့ရပါတယ်အဲ fashion design လုပ်ငန်းလုပ်တဲ့လူများတို့ကတော့တော်တော်လေးကိုတော်တော်လေးလည်းအောင်မြင်လိမ့်မယ်လို့ဆိုပါတယ်เนาะနောက်ငွေကြေးအဲငွေကြီးကတော့ဒီမှာလက်ဖြားမှာငွေတိတာပြတာပါလေအဲငွေရတယ်ရွှေပေါ့ရွှေရတယ်အရင်နှီးပေါ့အတူတူပြောင်းလဲသွားနိုင်ပါတယ်လက်လို့ဆိုပဲငွေကြီးပေးကနိုင်မလို့ဆိုင်ရော့ဗရမယာရော့နင်္ဂါအဲ့ပုံစံမကျင့်သုံးသင့်တယ်လို့အကြံပေးကြပါတယ်နော်အချီကြီးအဲအချီကြီးကတော့အပေးယူမျက်တာနေတာဗျတခုတော့ရှိတယ်ချစ်ချင်းမေတ္တာတရားမှာကိုကပေးနိုင်မှရမယ်ဆိုတာလေးကိုသဘောပေါ့ပါအဲသူများရဲ့ချစ်ခြင်းမေတ္တာတွေရောကိုကလိုချင်ပါလေကိုယ့်စီကချစ်ခြင်းမေတ္တာမပေးဘူးဆိုတော့မရလိမ့်ဘူးဗျာဒီမှာ give and take အပေးယူကတ်တခုကြတာပါလေနော်အဲ तू ကလည်းထက်တန်သွားပဲပေးလို့ရှိရင်ကိုကလည်းထက်တန်သွားတာဝန်ယူရှိမယ်ဆိုတော့နမိတိပြတဲ့အတွက်အချိန်မှာကြောက်နေတယောက်တာတယ်နာတယ်သဘောမထားပဲနဲ့မျက်မျက်တာတာချစ်ခင်နေမယ်ဆိုတော့ပျော်စရာကြီးပါနော်ငါတာမရမှာဆိုလို့ရှိရင်တော့အချိန်မှာအဆွမ်းရောက်သွားပါလိမ့်မယ်ကုဗန်တော့ကရောက်ရတယ်ပါတယ်နော်ထုံးညူစားပဲအိမ်တော်ကြီးအဲ့အိမ်တော်ရေးမှာကြားလို့ရှိရင်တော့တယောက်တယောက်အဘေးယူမြတ်တာတာရှိမယ်အိမ်ရှင်မတော်လကောင်းအိမ်တော်ဦးစီးတော်လကောင်းအလုတ်ကိုင်းတာဝန်ဝတရားမနဲ့ပတ်သက်ပြီးခီးထွက်ရပါလေဗျာအဲ့တချို့တွေကြားလို့လည်းနိုင်ငံခြားခီးထွက်သွားလို့မိသားစုခဏခွဲခွာရတာတွေတချို့ကလည်းတာဝန်ရတွားရလာလို့မိသားစုခိတ္တခဏခွဲခွာရတယ်မတူတော့ရှိပါမယ်ဒါပေမဲ့ပူပန်တော့ကဘူးမညွန်ပါဘူးအေဂျင့်ဘူးပဲညွန်ပါတယ်အဲ့တခုရှိတာကတော့တယောက်တယောက်မခံကြအောင်တော့တို့တာစိတ်တာစတာတော့မစွနိုင်ဗျာနော်အကြည်စားတန်ရင်တော့ရံများတတ်ပါလေကလူမှုရေးအဲလူမှုရေးမှာတော့ဒီချစ်မိတ်ဆွေချစ် friend နေတဲ့ဟာကျွန်တော်3ပြေးစရာရှိပါတယ်လောကမှာလူမိုက်ဆိုတာရှိတယ်လေဗျာတလားအဲဒါတော့ထဲဆိုနဲ့ချိတ်ဆက်ဖို့ပါမလို့နော်အဲလူမိုက်ဆိုတာဘယ်လိုဟာလဲလို့ပြောရင်တော့ဟာစပီးဒီကျန်းကန်ဒီအထောက်ထားနေပြောရင်တော့အများကြီးပေါ့ဗျာနော်အဲဒါပေမဲ့အနှစ်ချက်လို့ပြောမှဆိုရင်တော့လုတ်တင်တာကိုမလုတ်ရင်အလူမိုက်မလုတ်တင်တာသွားလို့လည်းလူမဒါကြောင့်မလို့ကျွန်တော်ရဲ့ချစ်မဆွေချစ် friend နေတဲ့ကစနေနေ့နံသားသမီးများနာမည်မှာတတဒါဒနာနဲ့စတဲ့ပုဂ္ဂိုလ်များလူမူရေးကဏ္ဍမှာမလုတ်တင်တာကိုလုတ်တဲ့ကောင်ဝေးဝေးသာရှောင်းသတ်မပေါင်းဘူးအဲလုတ်တင်တာကိုမလုတ်ဘူးအေးအဲ့လိုကောင်နဲ့လုတ်အောင်သာရှောင်းပြနော်နှုတ်လို့ဆိုလို့ရှိရင်သူတို့ရဲ့အကူတွေသူတို့ရဲ့အဆိုးတွေကိုယ်စီကူးလာမှလည်းပါနော်အဲဘာနေသားဘာနေသမီးမတွင်းနဲ့မလုတ်တင်တာလုတ်တဲ့ကောင်ဝေးဝေးရှောင်းလုတ်တင်တာမလုတ်တာဝေးဝေးသာသွားနော်ဒါလေးတော့အကြံပေးတာပါနော်နောက်ပညာကျမ်းမာရေးအဲကျမ်းမာရေးကတော့စနေနေ့နံသာသူများလေပွားတဲ့အစားအစာတွေတတိထားစားပါဗျာနော်လေပွားမယ်ဝမ်းအောင်မယ်ဘိုက်ထဲမှာလေခံမယ်ဒါမှမဟုတ်ဝန်းလျှော်ဝန်းပြက်လေးတွေဖြစ်တတ်တယ်ဗျာအဲရာသီဥတုကလည်းမိုးကြတဲ့ရာသီဥတုကိုကူးပြောင်းလာတာဖြစ်တဲ့အတွက်ဟာလားတည်ရသည့်အမဲ့မျိုးတွေနန္နသည့်ဒဉင်းသည့်တွေအဲတိတ်ကြက်ကြက်မစားနဲ့ပေါ့ဗျာစားမရင်တော့ဝမ်းပိုင်းဆိုင်ထိခဲ့တတ်တယ်ဗျာနော်တကြွယ်ကိုဘာညာတိတ်ပြတ်တာမရှိဘူးအိမ်မှာရှိတဲ့ကလေးမြင်းငယ်လေးတွေပေါ့နော်အဲကိုရမသူတို့စားကျင်တာစားလှုပ်ရှင်တာလှုပ်လာလို့ရှင်တော့ဝမ်းမန်းဆန်ရည်နော်ထိခိုက်တတ်တယ်ဆိုတာလေးတော့အကြံပေးလိုက်ပါတယ်နော်ပညာရေး
ပညာရေးတော့အရန်ကောင်းတယ်ဗျာဒီဆွေဆုံးပညာရှင်ဟာမီးစ်ပါဆွေဆုံးပညာရှင်ဟာမီးစ်ပါเนาะသူကတော့ပညာရဲ့နဲ့ပတ်သက်လာမယ်ဆိုရှင်တော့ကျွန်တော်တို့ခေါ်ဆုံးနေတဲ့ကံကြမ္မာဖတ်တဲ့ပညာတွေလို့ခေါ်တဲ့ဂံဗီရပညာတွေအထူးပါထူးချွတ်နိုင်တဲ့အဆင့်ရှိပါတယ်အဲတော့ကျောင်းအတတ်ပညာနိုင်ငံခြားပညာစီးပွားပညာစတဲ့ပညာတွေအကုန်ထူးချွတ်နိုင်သလိုဒီခက်ခဲနေတဲ့ဂံဗီရပညာတွေအထူးပါပေါက်မြောက်အောင်မြင်နိုင်တဲ့ကတ်တွေဖြစ်ပါတယ်เนาะအဲရရအနေနဲ့ကြတော့ဒီမှာဒီဇူလိုင်လအတွင်းထဲမှာကျွန်တော်ချစ်မိသူချစ်ဖရဲနေတာဖြစ်ဆက်ကြရလေးဘာလို့တင်လဲလို့ဆိုပြီးဝါယောတက်ဖြစ်ပါတယ်ဝါယောဆိုတာလေပေါ့နော်အဲရပေါ့လေတက်ပေါ့နော်ဆိုတော့ဒီဖြစ်ဆက်လူနိုင်တဲ့ခါမှာလေတက်ကိုဘယ်လိုလူမှာလဲဆိုတော့တော်တော်လေးခွဲကြတယ်ဗျာအနည်းဆုံးပြောမှဆိုလို့ရှင်တော့မိမိအိမ်မှာအမွှေးတိုင်ပြောင်းနိုင်ထွန်းတာမျိုးပေါ့နော်အမွှေးတိုင်လေးတွေထွန်းတယ်ပြောင်းနိုင်လေးထွန်းတယ်မွှေးကြိုင်တင်းမြန်စီနဲ့ဒီစပရေးလေးတွေဖျားစင်မှာဖြန့်ပေးမယ်ဒါလည်းဝါယောတစ်မျိုးပါပဲနော်အဲနောက်တစ်ခုကတော့ဘာသာတရားအဆောက်အအုံလေးဘာသာတရားနဲ့ပတ်သက်တဲ့ဒီတရားစကားမျိုးတရားရည်တာမျိုးအဲ့လိုနေရာကြီးတွေမှာအရာကုန်းလှူတာမျိုးအဲလေးပံကလှူတာမျိုးဘာမှမတက်နိုင်ဘူးဆိုရင်တော့မတူရက်ခတ်တဲ့ရက်တောင်တွေသွားလှူတာမျိုးလုတ်တင်နေပါနော်ဒါကဝါရောလို့ခေါ်တဲ့လေဓာတ်ကိုလှူဒန်းခြင်းတမျိုးရဲ့ဖြစ်ပါတယ်နော်